ခဲ့ဟုတ်ပြီအဲဆိုရင်ဆရာပုံတဘူထပ်ယူလိုက်မယ်ဥပန်းထပ်ခေါ်လိုက်မယ်ခုနခုနဆရာပုံနဲ့ပြန်လိုက်နော်ပုံနဲ့ပြန်လိုက်ကဲအဲ့ဒီပုံကိုပန်တူနဲ့ဖြတ်မယ်နော်ခုနတော့ဆရာတို့ဖြတ်ခဲ့တာဒါနဲ့ဖြတ်ခဲ့တာနော်အခုဒီပန်တူနဲ့ဖြတ်မယ်နော်ဒီပန်တူနဲ့ဖြတ်မယ်ချင်းနေအဲဆိုရင်နည်းနည်းချဲလိုက်အဲ့လောက်ချဲလိုက်မယ်နည်းနည်းဆွဲတင်လိုက်မယ်ပြီးရင်ဒီနေရာမှာစပြီးမှတ်ပြီးကျင်းနေမှာမှတ်ပြီနော်တစ်ချက်နှိပ်လိုက်ဒီနေရာလောက်ဆွဲလိုက်သူလည်းခုနဟုတ်ကောင်းလည်းတော့အချူချူပဲအချောင်းမှုစတဲ့အချောင်းမှုပေါ့အဲ့တော့အပေါ်တက်ဖို့ကတက်လို့မရဘူးလားနော်ဒါဆိုရင် speed ကြီးမယ် speed ပါနော် speed ပါကြီးမယ်နော်ဆွေးပါပြီးလက်ပုံကံပေါ်လာရင်ပါဒါဆိုလို့ရှိရင်လက်ကလင်းနဲ့ဆွေးချမောင်စနေမဆင speed ပါဖိထားတယ်ဒီ mouse ကလက်ကလစ်ကိုဖိပြီးတော့ဆွဲတာဟုတ်ပြီနော်ကုလူကုလူသွားလို့ရတယ်ဟုတ်ပြီနော်ကဲအဲ့ပြီးရင်လွှတ်လိုက်လွှတ်လိုက်ပြီးကုလူကနေနေရမှာမနှိပ်ပြီးတော့သွားရုံနဲ့မောက်ကလည်းဆက်ဆက်လေးတော့ဘယ်မှာပဲဒီပြီးရင် speed နှိပ်မယ်နည်းဆွဲချမယ်ပြီးလွှတ်လိုက်ရစီအတူပဲအပြင်ဘက်ကိုပဲဝိုင်းလိုက်ပါနော်ဟုတ်ပါဘူးဘာလဲဝိုင်းလိုက်သူကြတော့အဲ့လိုဆက်လိုက်ပြီနော်သူကဆက်လိုက်အဲ့လိုဖြစ်သွားလားအဲ့လိုဖြစ်သွားပြီဆိုလို့ရှိရင်ဒီအဲ့ဒီနေရာမှာပဲသူက right click နှိပ်မယ် main selection နော် selection ပုံစံကတော့ပြုလုပ်မယ်အဲ့တော့ miss selection လုပ်လိုက်မယ်။ဒါဆိုရင်ဒီနေရာမှာဒု 0.2 ထည့်ပေးရအောင်။နော်။ 0.2 ထည့်မယ်ပြီးရင် okay နိုင်မယ်။ဒါဆို select ပုံစံဖြစ်သွားပြီ။ဟုတ်လား။ select ပုံစံဖြစ်သွားပြီဆိုလို့ရှိရင်အဲ့ဒါကိုမှသူကနောက်ခံကိုဖြောက်ချင်တယ်ဆိုရင်ဖြောက်လို့ရပြီ။အဲ့ဒါဆိုရင်ဒီမှာအယောင်လဲဒီမှာရှိနေပြီဆိုတော့ order delete နဲ့ပဲတွားလိုက်တော့ order delete ။ဒါဆိုအယောင်ပြောက်သွားပြီ။နော်။အယောင်ပြောက်သွားပြီအယောင်ပြောက်သွားပြီဆိုလို့ရှိရင်အယောင်ထဲလိုက်ပြီဆိုတာနဲ့ဒီက control d select ပြန်လုပ်လိုက်ဒါဆိုရင်ဒီတိုင်းရပါပြီနော်ဒါရောက်သွားဆိုရင်အပေါ်မှာနည်းနည်းကြံ့နေတွေ့လားပေါ်နည်းနည်းကြံ့အဲ့ဒီအပေါ်မှာနည်းနည်းကြံ့တော့ဘူးဆိုတော့ဘယ်နဲ့ဖြတ်မလဲဆိုတော့ okay ပြက်လီဒီစာတူလေးနဲ့တီးတယ် sorry ဒီမှာနည်းနည်းချဲလိုက်အဲ့တော့ဆက်ရက်ဖြစ်ဖြစ်သွား။အဲ့တော့မှလို့ဒီမှာဒီကောင်နဲ့လည်းဆက်လက်လို့ရတယ်။ဒီကောင်နဲ့လည်းဆက်လက်လို့ရတယ်နော်။ကဲပြန်ဆက်လက်။
sia kuna akong maslat pe ne tha lai da no mi lu ti ao khe pye ne alu lou so tu maslat de ora oh sorry ma sia maslat sin lou bu chan wa sorry tu chin ne zo mya wa okay no in ora deli sia lu pya wa lu si ba so ba le pya control z li ကိုယ်ဆက်နော်ကိုတို့ဆက်ကသူကကိုတို့ဆက်ကအခုတက်သူကတခါပဲရတယ်နော်ကိုကဟိုအဆောက်ကိုပြန်သွားခြင်းနဲ့ဆိုရင်တော့ကိုတို့ဆက်တစ်ခုနဲ့မရဘူးကွန်ထရိုးအော်ရာဆက်ကွန်ထရိုးအော်ရာဆက်ဟုတ်ပြီဒီကြားရပြီနော်ဒီကြားရပြီဆိုလို့ချင်းကိုနာဇာတို့ဒီမှာ40လေးနဲ့ဒီမှာနည်းနည်းလေးပြပြီးတော့နည်းနည်းလေးပြပေါ်လာမယ် အဲ့ဒီနေရာပြီးဝါလာတယ်အဲ့ဒါအဲ့ဒါဒေါင်ဂျူရီယာတိတ်မသိတာငယ်ဝါချလာတယ်ဒေါင်မသိတူရအောင်ဒေါင်မသိတူရအောင်ဒေါင်ရောက်လာပြီတော့စောင်းနေခန့်ချင်ပြန်ပြန်ပြန်ရအောင်နော် ဒီနောက်ခံနော်ဒီနောက်ခံအဖြူရောင်ကြီးဖြစ်နေနော်ဟုတ်လားအဲ့တော့ငါပြောတာဟုတ်ပြီဒီမှာမူတိုနေမယ်ပေါင်ပြန်ပေါ်မယ်ဆွဲထဲမယ်ဒီမှာတို့ဒီကောင်နော်လေရကြည့်ရမယ်နော်လေရမှားလို့မရအောင်နော်လေရမှားလို့မရအောင်အဲ့တော့ဒီလေရောင်နေမယ်မူတိုလေးနဲ့ဆွဲထဲလိုက်ဟုတ်ပြီရောက်လာပြီဒါဆိုရင်သူ့ခရပိတ်လေရမပိတ်လေရမပိတ်အောက်ချလာပါမလို့မအောက်ချလာကြ အဲ့ဒီကောင်ပြန်ချက်မယ်။ဟုတ်ပြီဒီမှာထားမယ်။အဲ့တော့ထားဖို့ကအင်ဂျင်နဲ့နော်။ဟုတ်ပြီနော်။ကွန်ထရိုးတီ။ကွန်ထရိုးတီ။ဟုတ်ပြီနော်။ကွန်ထရိုးတီနော်။ကွန်ထရိုးတီမှာအဲ့ဒီမှာမင်းတို့ဒီအလဲကနေပြီးတော့ဘယ်တော့မှသွားပြီးတော့မဆွဲချနိုင်ဘူး။ဒီအလဲကဒီလိုအလဲတွေကတော့ဘယ်တော့မှမဆွဲချနိုင်ဘူး။တောင်းရနေဆွဲရမယ်။တောင်းရနေဆွဲတဲ့အခါမှာလည်းဘယ်လိုဆွဲရမယ်ဆိုရင်
ဟုတ်ပြီပြီးရင်လက်ကလေးကိုရင်လွှတ်မဲ့ရှစ်ကိုနောက်ပိုင်းပြန်ဆွဲပြန်ဆွဲထားမယ်ဒါဆိုရင်နည်းနည်းလေးကြည့်တယ်ဒါဆိုရင်ရှစ်ထပ်ကြည့်မယ်ဆက်ဆိုအင်းဒါဆိုရင်နည်းနည်းပြန်ချက်မယ်ပြီးတော့ဘူးလေးရအောင်ပါပါမောင်ခင်ဗျာ။နည်းကြည့်ပခုံးပြပခုံးပခုံးကြည့်။ဘုရားရေဆွဲရတာ။ဟုတ်ပါဘူး။ဘုရားအပလေးရေဆွဲရတာ။အားမဆွဲရဘူးကွာ။ဒီနည်းနည်းလေးရှိတာ။ဘုရားဆွမ်းနာပြီ။အင်းရမိုးချီ။နည်းနည်းလို့ပါနော်။နည်းနည်းအလေးရောအားဖဲ့တာ။ကျွန်တော်နိုင်你你在看我。哎，老妹。咦，安达，喏，安达做你那个呀，喏。来。
ကျတော့ကအောက်ခံအင်းကြီးလေပါအင်းကြီးလေချွတ်ရတာကြည့်ရအောင်ဒါမှမချွတ်တော့ထားလိုက်တော့နောက်နောက်နောက်မှနောက်တစ်ချိန်တည်းတော့မှအရန်ကြောက်အောင်ပါဆိုဘာပုံကအရန်ကတ်သွားတာဖြစ်တဲ့အတွက်ဒီအောက်ကဟာတွေကိုပေးပေါ်လို့မရတော့ဘူးเนาะပေးပေါ်လို့မရတော့ဘူးဒီနေထားတိုင်းလေးပဲအစီအစဉ်ပဲဒါအဲ့တော့မှနည်းနည်းလူလေးရဲ့ဆိုကိုယ့်ဘက်ကိုဒီမှာလူတို့နဲ့ထပ်ချင်းချင်းပေါ့เนาะဒါသူကဂျင်နာဖောင်းအရှိန်နဲ့ပေါ့နော်ဟုတ်ပါတယ်ကဲဟုတ်ပြီအားစုရမလားရပါတယ်နော်မှန်ပါအဲဆရာထည့်ပြီးသားတဲ့ဖိုင်ထဲမှာရှိတယ်လေဟုတ်တယ်ဒါလည်းရှိရမှာလေဒီမှာဒီလိုမျိုးလေဒီလိုမျိုးတင်ကြားချိန်3ရက်ဆိုရဲ file ထဲမှာဒီလိုပုံလေးရှိရလေအမျိုးချက်ရှာရှာထည့်တာပြီးတယ်မဟုတ်လားထည့်တာပြီးလားငါပုံထည့်ပြီထည့်တာပြီးဒါကြီးကစာကြည့်မရှိမှထည့်ပြီးမှာဩအရင်စာကြည့်ပါဦးစီမ